အားလုံးမင်္ဂလာပါကိုရီးယားချန်နယ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့ကျွန်တော်တို့ချန်နယ်လေးကနေလုံးဝနားမြောင်သင့်တဲ့ အဲ့လိုလူမျိုးတွေဟာကိုယ့်ထက်တာမနာလိုဘူးဆိုသလိုပဲမိတ်ဆွေဟန်ဆောင်ပြီးတော့သူတို့ဘာရဲ့အကျိုးကိုပျက်စီးရပျက်စီးကြောင်းအတွက်ခုံချောင်းမှုတွေမကောင်းတဲ့အကြံဉာဏ်ဆိုးတွေကိုလည်းပေးတတ်ကြပါသေးတယ်ခုပြောပြပေးမယ်ဗီဒီယိုလေးကတော့ တင်ပဝင်ချင်မှရှိတဲ့လူအချို့ပြောလို့ရှိတဲ့စကားလေးတစ်ခုကိုကြားဖို့မယ်လို့ထင်ပါတယ်။အဲ့တော့မျိုးမယ်ဆိုရင်ကိုယ့်ထက်ချမ်းသာတဲ့သူကိုပဲစဉ်းစားသင့်တယ်ဆိုတာမျိုးပေါ့။အကျိုးမြတ်တစ်ခုခုရဖို့အတွက် ဘသူကပါဆိုတာသိအောင်ပြလိုက်စမ်းပါကိုကိုမကြောစေနဲ့ဆိုတဲ့စကားပါပဲလောကမှာတချို့relationship တွေကတူညီရနေပဲတခုမှာကျင်လည်ရင်းနဲ့ဆုံတွေ့ခဲ့ကြတာမျိုးရှိနိုင်ပေမဲ့တချို့တွေကြတော့မတူညီရနေပဲတွေမှာခြားနားတဲ့အလုပ်မျိုးလုပ်ရင်းဆုံတွေ့တတ်ကြတာမျိုးလည်းရှိတတ်ပါတယ်ဒါကြောင့်ဒီလိုအကြံပေးမှုကိုနားမယောင်ပဲမိမိလွတ်တဲ့ပေါ်နဲ့အချင်းချင်းအပြန်အလှန်လေးစားမှုလေးထားပြီးတော့ခိုင်မာတ
ဒီလိုဆိုရင်တော့လေတရီထားပါနေ့စဉ်လှူရှာရုပ်ကံရတယ်လက်တွေ့လူပေါ်ဝါမှာတော့ဖဲရဲ့သူမဲ့ဆိုးမိမိချစ်သူကိုအချိန်ပြည့်ဦးမတဲ့ဆန်ဆန်ဆပ်ပရိုက်လို့ဖို့စဉ်းစားနေနိုင်မှာမဟုတ်ဘူးလို့တော့ကျွန်တော်ထင်ပါတယ်ဆက်ပညာပိုင်းဆိုင်ရာသူတွေသူရဲ့လေးလာတွေးရှိကြရတော့ဘယ်လိုရှိချစ်တော်တော်များများဟာတမင်ကကြိုတင်စီစဉ်ပြီးဖန်တီးယူခြင်းမဟုတ်ဖဲနဲ့မမတင်ဘုံမတဲ့ဆ
ဒီလိုအချင်းချင်းသတိထားဆင်ခြင်မှုတိုက်တွန်းပေးရစေအဲ့လိုတွေလုပ်နေမှာစာသင်တို့နှစ်ဦးစလုံးအနေနဲ့အခြားတရားပြောရှင်နဲ့မိသားစုတွေကိုကြည့်ပြီးတော့သူတို့စီကနေအတူယူတဲ့နာတွေနဲ့ရှောင်ရှားတဲ့အမားတွေကိုလေးလာခြင်းကသာတကယ်ကိုကောင်းမွန်တဲ့ relationship တစ်ခုပေါ်မှာအကြံပေးခြင်းအချက်၅ချက်ပဲဖြစ်ပါတယ်အားလုံးပဲနားလည်မှုပြည့်နဲ့တရားပြောရှင်နဲ့